အားလုံးပဲမင်္ဂလာပါဒီဗီဒီယိုဖိုင်လေးထဲမှာတော့ကျွန်တော်ရိုးရိုးတားဆေးနဲ့အရေးပေါ်တားဆေးနှစ်ခုကိုနှိုင်းရှင်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်เนาะဘာလဲတော့ဟိုနေ့ကကျွန်တော်အရေးပေါ်တားဆေးအကြောင်းပြောတဲ့အခါကျတော့အဲတခြားတားဆေးတွေကိုရှိသေးလားဆိုပြီးမေးတဲ့လူတွေလည်းရှိကြပါတယ်အဲ့တော့ကျွန်တော်တို့တားဆေးနဲ့ပတ်သက်ရင်တော့သူကအဓိကနှစ်မျိုးပဲရှိတာပါရိုးရိုးတားဆေးနဲ့အရေးပေါ်တားဆေးဆိုပြီးတော့ရှိပါတယ်အခုဒီမှာကျွန်တော်ကင်ပြထားတဲ့ဆေးကပ်ကတော့ရိုးရိုးတားဆေးဖြစ်ပါတယ်တော်တော်များများလေးမြင်မှုကြမယ်လို့တော့ကျွန်တော်ထင်ပါတယ်ဒါက28လုံးပါတဲ့ဆေးကပ်ဖြစ်တဲ့သူ့ကိုရိုးရိုးတားဆေးလို့ခေါ်တယ်သူ့ကိုတောက်ပုံတောင်နည်းရလဲရှင်းပါတယ်သူကမြားတိုင်းတောက်သွားရုံပဲဖြစ်ပါတယ်အခုဒီမှာမြားလေးပြထားတယ်အဲ့ဒီမြားလေးတိုင်းဖောက်ပြီးတော့တောက်သွားရမှာဖြစ်ပါတယ်အဲ့တော့28လုံးပါတဲ့ဆေးကပ်ဖြစ်ပါတယ်နောက်တစ်ခုကကြတော့အရေးပေါ်တားဆေးအရေးပေါ်တားဆေးကိုကျွန်တော်ဟိုနေ့ကပြောပြတဲ့အခါကျတော့ကျွန်တော် easy to ဆိုတဲ့အရေးပေါ်တားဆေးအကြောင်းပြောပြလိုက်တယ်ဒါပေမဲ့သူကဒါနှလုံးပါတဲ့ဆေးပေါ့နော်တစ်လုံးနဲ့ပါတဲ့ဆေးရောဘယ်လိုလဲဆိုပြီးတော့မေးတာမျိုးရှိပါတယ်ဘာလဲဆိုတော့တစ်လုံးနဲ့ပါတဲ့ဆေးကပ်ကလည်းအရေးပေါ်တားဆေးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်နှစ်ခုတွေ့မှာဖြစ်ပါတယ်နှလုံးပါတဲ့ဆေးနဲ့တစ်လုံးနဲ့ပါတဲ့ဆေးဖြစ်ပါတယ်နော်အဲ့တော့ဒီနှစ်ခုလုံးရတဲ့အရေးပေါ်တားဆေးဖြစ်ပါတယ်ဒီကောင်ကယိုယိုတားဆေးအဲ့တော့ကျွန်တော်ဒီမှာဘယ်ဘက်လက်မှာကင်ထားတဲ့ဆေးကယိုယိုတားဆေးဖြစ်တယ်ညာဘက်လက်မှာကင်ထားတဲ့ဆေးကတော့အရေးပေါ်တားဆေးဖြစ်တယ်အဲ့တော့သူတို့ကိုဘယ်လိုတောက်ရမလဲဆိုတာကျွန်တော်စာလေးနဲ့ရှင်းပြတာပါတယ်ဖတ်ကြည့်ရအောင်ပါနော်အမျိုးသမီးများတောက်ရတော့ယိုယိုတားဆေးနဲ့အရေးပေါ်တားဆေးနော်ဒါလည်းကျွန်တော်ဘာဖြစ်လို့ပြောရတာလဲဆိုတော့ဟိုနေ့ကကျွန်တော်အရေးပေါ်တားဆေးအကြောင်းသင်တဲ့အခါကျတော့ဒီဆေးကယောက်ျားတောက်ရမှာလားမိန်းမတောက်ရမှာလားဆိုပြီးတော့မေးတဲ့လူတစ်ယောက်လည်းတွေ့မိပါတယ်နော်ဟုတ်ပါတယ်နော်ကျွန်တော်ပြောတဲ့အခါမှာခြုံရင်းချက်ဖြစ်သွားတာဖြစ်ပါတယ်အဲဒါကဟိုယိုယိုတားအရေးပေါ်တားဆေးဖြစ်စီယိုယိုတားဆေးဖြစ်စီအမျိုးသမီးတောက်ရမှာဖြစ်ပါတယ်နော်ဒါကြောင့်မလို့အမျိုးသမီးများတောက်ရတော့ဆိုပြီးတော့ကျွန်တော်ကောင်းနေတတ်တာပါ69ရာခိုင်နှုန်းအထိကာကွယ်တာဖြစ်ပါတယ်ယိုယိုတားဆေးဆိုလို့ရှိရင်ယာတီသွေးပေါ်ပြီး9ရက်အတွင်းမှာစတောက်ရမယ်ပြန်ပြောပြပါမယ်ယာတီသွေးစပေါ်ပေါ်ပြီးချင်း9ရက်အတွင်းမှာတောက်ရမှာဖြစ်ပါတယ်တစ်နေ့ကိုတစ်ချိန်အချိန်မှန်တောက်ရမှာဖြစ်တယ်နော်မနက်ဆိုရင်လည်းမနက်ကြီးပဲတောက်ချောက်တောက်သွားမယ်ညဆိုရင်လည်းညကြီးပဲတောက်ချောက်တောက်သွားမယ်နော်ဒီယိုယိုတားဆေးကိုအချိန်မှန်တောက်ဖို့အတွက်ကအင်မတန်အရေးကြီးပါတယ်အဲ့ဒါကိုအချိန်မှန်မတောက်ပဲနဲ့ကိုတောက်ချင်တယ်လို့တောက်မယ်ဆိုရင်ကလေးရသွားနိုင်ခြေရှိပါတယ်နော်ဒါကတစ်ခုပါနောက်တစ်ခုကကြတော့အရေးပေါ်တားဆေးအရေးပေါ်တားဆေးကကြတော့အခုဒီမှာကျွန်တော်လက်ထဲမှာခြင်ထားတဲ့ဆေးကပ်ဖြစ်တယ်သူကအတူနေပြီး82နာရီတွင်တောက်သုံးရမှာဖြစ်တယ်အတူနေပြီးတော့စောနိုင်သမျှစောစောတောက်ပါလို့ကျွန်တော်တိုက်တွန်းထားတာဖြစ်ပါတယ်ဘာလဲဆိုတော့ကျွန်တော်ဟိုရှေ့ကဗီဒီယိုဖိုင်မှာလည်းပြောတော့ပြောခဲ့ပါသေးတယ်နော်ဘာလဲဆိုတော့ဒီအရေးပေါ်တားဆေးဆိုတာအတူနေပြီး82နာရီတွင်မှာစောနိုင်သမျှစောစောတောက်ရမယ်ဘယ်လောက်တော့စောရမလဲဆိုတော့အမျိုးသားနဲ့အမျိုးသမီးအတူနေပြီး72နာရီအတွင်းမှာတောက်နိုင်တယ်ဆိုလို့ရှိရင်သူက68ရာခိုင်နှုန်းလောက်အထိကာကွယ်မှာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့82နာရီပြည့်ကန်နီးနော်ဟိုရက်အားဖြင့်ဆိုရင်3ရက်ပြည့်ကန်နီးမှာသွားတောက်မယ်ဆိုရင်တော့သူ့ရဲ့ကာကွယ်မှုရာခိုင်နှုန်းကအဲ90ရာခိုင်နှုန်းလောက်ပဲရှိပါတော့မယ်နော်ဒါကြောင့်မလို့ဒါလေးကိုတေချာသတိပြုပေးပါအရေးပေါ်တားဆေးကတော့စောနိုင်သမျှစောစောတောက်ရမှာဖြစ်ပါတယ်အဲ့မှာလည်းတော်တော်များများမေးထားတာလေးရှိပါတယ်ဒီအရေးပေါ်တားဆေးကတလောက်ကိုဘယ်နှကြိမ်တောက်လို့ရလဲဘာညာရေးထားတာရှိပါတယ်နော်တကယ်တော့အဲ့ဒီဆေးဘူးထဲမှာအညွှန်းရှိပါတယ်အဲ့ဒီအညွှန်းထဲမှာပါဝင်ပြီးသားဖြစ်ပါတယ်ကျွန်တော်ဒီထဲမှာလည်းပြောတော့ပြောပြလိုက်ပါမယ်အရေးပေါ်တားဆေးကတလောက်ကိုနှစ်ကြိမ်အထိတော့တောက်လို့ရတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်နဲ့ကျမကတော့ညာတိုင်းညာတိုင်းအရေးပေါ်မယ်အဲ့လိုတော့မရပါဘူးခင်ဗျာအဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ကအပေါ်မှာပြောတယ်ယိုယိုတားဆေးကိုတောက်သုံးသင့်တာဖြစ်ပါတယ်ဟုတ်ကဲ့နော်စီးကြိုယောဂရှိရင်တောက်လို့ရလားလို့တယောက်လာမေးပါတယ်နော်အဲရပါတယ်နော်အဲစီးကြိုယောဂနဲ့ဒီယိုယိုတားဆေးအရေးပေါ်တည်တားဆေးဓာတ်ရိုက်အဲ့လိုမျိုးဆက်ဆက်မှုကြီးကြီးမားမားမရှိပါဘူးနော်နောက်ဒီမှာနောက်ဆုံးတစ်ချက်အနေနဲ့ကတော့တရားရာဂိုင်နှုန်းကာကွယ်တော့ဒါစီလုံးဝလုံးဝမရှိပါဘူးနော်တချို့ကြတော့မေးကြတယ်လေဒီယိုယိုတားဆေးတောက်တယ်ဒါမှမဟုတ်ရေးပေါ်တားဆေးတောက်တယ်ဘယ်လောက်ရာခိုင်နှုန်းကာကွယ်လဲဆိုပြီးတော့မေးကြတယ်သူက69ရာခိုင်နှုန်းအထိပဲကာကွယ်တာဖြစ်ပါတယ်အဲတရားရာခိုင်နှုန်းကာကွယ်နိုင်တဲ့ဆေးတွေတော့မဟုတ်ပါဘူးအဲ့တော့ဒီမှာလည်းတစ်ခုမှားစရာတစ်ခုရှိတာကယိုယိုတားဆေးတောက်တယ်ဆိုရင်အရေးပေါ်တားဆေးတောက်စရာမလိုပါဘူးနော်ပြန်ပြောပါမယ်ယိုယိုတားဆေးတောက်တယ်ဆိုရင်အရေးပေါ်တားဆေးတောက်စရာမလိုပါဘူးအရေးပေါ်တားဆေးတောက်တယ်ဆိုရင်လည်းယိုယိုတားဆေးတောက်စရာမလိုပါဘူးနော်အဲ့တော့ကိုကဘာကိုတောက်မလဲဆိုတာကိုဆုံးဖြတ်နဲ့ချက်နဲ့ကိုတမျိုးတည်းကိုပဲရွေးချယ်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါနော်ဒါဆိုလို့ရှိရင်တော့အဲကျွန်တော်ထင်ပါတယ်နော်မျိုးဆက်ဘဝအကျမ်းမာရေးနဲ့ပတ်သက်ပြီးတော့တားဆက်ချာကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဘဟုသုတသုံးတရားတော့ပေးလိုက်နိုင်တယ်လို့မျှော်လင့်မိပါတယ်အဲကျွန်တော်ဒီဗီဒီယိုပိုင်းလေးကိုအဆုံးမသတ်ခင်မှာဒီဆေးကပ်လေးတွေကိုပြန်ပြပါမယ်ဒီဆေးကိုတောက်ပုံတောင်းနည်းကဒီအဖြူတန်းတွေကနေစားတောက်သွားရမယ်စားတောက်သွားရမယ်စားတောက်သွားရမယ်နောက်ဆုံး21ရက်ကုန်သွားလို့22ရက်မြောက်နေ့ကျရင်ဒီအညိုရောင်ဆေးတောင်လေးတွေအတန်တက်အား
ားစီးပါတဲ့စီးတောင်းလေးတွေကိုစေးလုံးလေးတွေကိုတောက်ရမှာဖြစ်ပါတယ်အဲ့တော့ဒါက28လုံးကပ်ဖြစ်တဲ့စေးတောက်တဲ့ခါကျရင်ရာသီသေးဆဆပေါ်ပေါ်ချင်း9ရက်အတွင်းမှာစတောက်အောင်မှာဖြစ်တယ်ဒီအရေးပေါ်တားစီးရတော့ဘယ်ရက်ဘယ်ရက်ဘယ်ဟာရဲ့လို့မရှိပါဘူးသူကတော့အမျိုးသားနဲ့အမျိုးသမီးမမျှော်လင့်မဲနဲ့အတူနေမိသွားတယ်ဆိုရင်အခလေးမရအောင်လို့ကာကွယ်တဲ့အရေးပေါ်တားစီးဖြစ်ပါတယ်အဲ့တော့တယောက်ထပ်မေးထားတာကျွန်တော်တတိရပါသေးတယ်နော်ဒီတားစီးကတောက်ပြီးဘယ်နှစ်ရက်ကာကွယ်လဲပေါ့နော်သူကပြန်မြအားဖြစ်တော့တောက်ပြီးပြီးချင်းကနေပြီးတော့9ရက်လောက်ထိတော့ကာကွယ်ပါတယ်ဒါပေမဲ့ဒါလည်းတေချာရေရာလာတယ်တော့မဟုတ်ပါဘူးနော်သူကတကြိမ်ပေါ့နော်တကြိမ်ကာကွယ်တယ်လို့ပဲဖြစ်ရင်တော့ပုံမှန်ပါတယ်နော်အမျိုးသားနဲ့အမျိုးသမီးအတူနေပြီးတကြိမ်ကာကွယ်ပါတယ်နော်အဲ့ဒီအချိန်မှာအတူနေတဲ့အချိန်မှာခလေးမရအောင်ကာကွယ်ပါတယ်သူ့ရဲ့ကာကွယ်တဲ့အချိန်ကဘယ်လိုလဲဆိုတော့ဒီတုတ်ကောင်ပေါ့နော်အမျိုးသားစီကတုတ်ကောင်ကိုသူကဒီအမျိုးသမီးစီကမျိုးဥစီကိုမတော်အောင်လို့သူကတားလိုက်တာဖြစ်ပါတယ်နော်အဲ့ဒီနီးနဲ့ကာကွယ်တာဖြစ်တယ်နောက်တစ်ချက်ကကြတော့သူကတအိမ်မှာတွားပြီးတော့အဲ့တားလောင်းလေးကတ်တာကိုမကတ်အောင်လို့သူကကာကွယ်ပါတယ်နော်အဲ့ဒီနီးနဲ့သူကအရေးပေါ်တတိတားတာဖြစ်ပါတယ်ဟုတ်ကဲ့ပါနော်အဲဒီဗီဒီယိုဖိုင်လေးကြည့်ပြီးလို့ကို့အတွက်အဲတားစင်းနဲ့ပတ်သက်ပြီးတော့ဗဟုသုတသုံးတရားရရှိသွားတယ်ဆိုရင်ကို့လိုပဲပဲကို့ရဲ့တငယ်ချင်းတွေမိဆွေတွေနော်အဲဟိုဟောပါဘောနော်အဲပတ်ဝန်းကျင်အတိုင်းဝိုင်းနေသိရှိသွားအောင်လို့ဒီဗီဒီယိုဖိုင်လေးကို like and share လေးပြုလုပ်ပေးဖို့အတွက်ကျွန်တော်တောင်းဆိုပါရစေခင်ဗျာကျေးဇူးများကြီးတင်ပါတယ် like and share လေးပြုလုပ်ပေးဖို့အတွက်မမေ့ကြပါနဲ့ခင်ဗျာ